အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒါအခုပဲ breaking news တက်လာပါတယ်အဲ့ဒါဘာလဲဆိုတော့ Spain Lewis အသင်းရဲ့နီးပြ Luis Enrique တယောက်ယာရုကတရားဝင်နှုတ်ထွက်သွားပြီဆိုတဲ့အကြောင်းပါ Spain ဘောလုံးဖွဲ့ချုပ်မှာရောဒါအားလုံးသတင်းထားတာတွေမှာတက်နေပါပြီဒါ Luis Enrique က Spain Lewis အသင်းကိုကိုက်တွယ်ခဲ့ပြီးမှရှုံးထွက်စစ်မှာမထင်မှတ်ပဲနဲ့ Morocco ကို Penalty ဆုံးဖြတ်မှာရှုံးသွားခဲ့ပြီးတဲ့နောက် Lewis အသင်းနီးပြယာရုကနှုတ်ထွက်ဖို့ဒါဆုံးဖြတ်ခဲ့တာဖြစ်တယ်ဆိုတော့ Spain အသင်းကကမ္ဘာဖလားပြိုင်ပွဲရဲ့ရေပန်းစားဆုံးအသင်းတစ်သင်းဖြစ်သတ်မှတ်ခံရပြီးမဲ့ Morocco နဲ့ပွဲမှာခြေစွမ်းအသာစီးနဲ့ကစားနိုင်ခဲ့ပြီးမဲ့လေဒါဂိုးပေါက်ကန်သွင်းချိန်ချမှုပိုင်းရုံးကန်ခဲ့ရလို့ Penalty ဆုံးဖြတ်မှာရှုံးနေသွားတဲ့အတွက်ကမ္ဘာဖလားပြိုင်ပွဲရဲ့နောက်ဆုံး3ချိန်ဆက်တိုက်ကမ္ဘာဖလားနဲ့နိုင်ငံသားပြိုင်ပွဲကြီးတွေမှာ Penalty နဲ့ရှုံးတဲ့အသင်းဖြစ်မတန်ဝင်သွားတယ်ဆိုတော့ Luis Enrique ထွက်သွားတဲ့အတွက် Spain Lewis အသင်းရဲ့နီးပြရာထူးတွက်ရေပန်းစားတဲ့သူတွေလည်းအများကြီးရှိတာပေါ့လေဆိုတော့ဒါ Luis Enrique ကအဓိကတော့ဒါဒီ FC Barcelona ကစားသမားတွေအပါအဝင်တော်တော်များများကိုအဓိကရွေးချယ်ခဲ့တာပေါ့လေ Barcelona ကဆိုရင် Jordi Alba Valde ရှိမယ်ပြီးတော့မှဒီ Eric Garcia ရှိမယ် Ferran Torres ရှိမယ် Ansu Fati ရှိမယ် Patrick Rodri နဲ့ Patri ရဲ့ပြီးတော့မှ Gavi နဲ့ Busquets 6ယောက်ထိရွေးခဲ့တယ်ဒါပေမဲ့အဓိက Spain ရဲ့ပြဿနာဘာလဲဆိုတော့ Center Forward စစ်စစ်ကိုမသုံးတဲ့အချက်ပဲ Morata ကိုပွဲစတဲ့ကပုံမှန် Regular Center Forward သုံးရမယ်အစား False Number 9ပုံစံနဲ့သုံးတယ်နောက်right back position မှာတပွဲနဲ့တပွဲမတူဘူးဗျာဒါဥမာပွဲစဉ်တစ်တုံးက Caesar Squitter ကိုသုံးတယ်နောက်တစ်ခါဒီ Caesar Squitter မှုတ်ပဲနဲ့ Danny Carvajal ကိုပြန်သုံးတယ်တခါ Marcos Llorente ကိုသုံးတယ်ဒီ position မှာလည်းအရန်အပြောင်းလဲလုပ်တယ်နောက်ဝင်းလေအားအရန်ကောင်းတဲ့ Rudri ကို Busquets ကိုမဖဲ့ခြင်းတော့သူက defensive role မှာ Rudri ကိုမသုံးဘဲနဲ့ center back position သုံးလိုက်တဲ့အတွက် Spain ကတကယ်တော့ဆိုရင် Paul Torres နဲ့ဒီလာပေါ်ပဲထားပြီးတော့မှရူဒီကိုကွင်းလေအဖြစ်ထားရင်ပိုကောင်းနိုင်တဲ့အခြေအနေပေါ့လေဂါဘီကိုအောက်တင်တယ်ဒီချက်တွေကတော့လူးစ်စင်တူကေပေါ်ဝေဖန်မှုတွေပေါ့လေဆိုတော့လူးစ်စင်တူကေကယာတုကနှုတ်ထွက်သွားပြီးစပိန်လေဝင်းစင်တင်းရဲ့နီးပြယာတုကိုရေပန်းစားနေသူကရောဘတ်တိုမာတီးနက်စ်ပါဘယ်ဂျီယံလေဝင်းစင်တင်းရဲ့နီးပြဟောင်းသူလဲစာချုပ်တတကုန်းလို့ဘယ်ဂျီယံနဲ့လမ်းခွဲသွားတဲ့နီးပြဟောင်းကစပိန်လေဝင်းစင်တင်းရဲ့နီးပြယာတုရဲ့ယာထားစင်ခံရတယ်ဘယ်ဂျီယံမှာဆိုရင်ဒါဗင်စင်ကွန်မနီတို့ကလေမန့်တို့ဒါတီရိုအွန်ရီတို့ကဘယ်ဂျီယံနီးပြရာထူးတွဲရေပန်းစားနေတဲ့အချိန်ရောဘတ်တိုမာတီးနက်စ်ကိုစပိန်ဘောလုံးပွဲချုပ်ကချိတ်ဆက်လျက်ရှိပြီးတော့စပိန်လူဝင်းစင်တင်းနီးပြရာထူးတွဲခေါ်ယူဖို့ကြိုးပမ်းနေဆိုတဲ့သတင်းတွေလည်းတက်နေတာပေါ့လေဒါကတပိုင်းပေါ့ဆိုတော့စပိန်နီးပြရာထူးထွက်သွားတဲ့လူးစ်အင်နီကေကအတလက်တီကိုမက်ဒရစ်ရဲ့နီးပြအသစ်ဖြစ်လာဖို့ရှိတယ်။ဘာကြောင့်လဲဆိုတော့ဒီကိုစီမီယိုနီနေရာမှာအစားထိုးဖို့အတွက်ဒီကိုနီးပြနေရာမှာလူးစ်အင်နီကေကိုဒီကိုကကြိုးပမ်းနေရာချပြီးဆိုတော့အပြောင်းလဲတွေအများကြီးဖြစ်သွားနိုင်တယ်လူးစ်အင်နီကေကစပိန်ကထွက်လိုက်တဲ့အတွက်ကြောင့်အတလက်တီကိုမက်ဒရစ်နီးပြစီမီယိုနီရဲ့အလားအလာပါနည်းနည်းလေးတို့လို့ဖြစ်သွားတယ်။အချိန်ထဲမှာပဲဂျာမနီကလည်းသူတို့ရဲ့နီးပြဟန်စီဖလစ်ကိုဒါယာရုကထုတ်ပယ်မှာမဟုတ်ပဲထပ်ပြီးတော့ခွင့်ပြုပေးမယ်လို့ဆိုလိုက်တယ်။ဟန်စီဖလစ်ကတူကိုင်နဲ့ Nation League ပြိုင်ပွဲမှာရောအခုယူကမ္ဘာဖလားပြိုင်ပွဲမှာပါတော်တော်ချင်းချင်းစိုးသွားဖြစ်သွားတယ်။အုပ်စုတွေမှာဆိုရင်တစ်ခုစလုံးယုံကန်ရတဲ့အတွက်ဟန်စီဖလစ်ကလည်းယာရုကထုတ်ပယ်ခံဖို့အရန်ရေပန်းစားခဲ့တယ်။ဒါပေမဲ့ဟန်စီဖလစ်ကလည်း Survive ဖြစ်သွားပြီးတော့ဂျာမနီကသူ့ကိုနောက်ထပ်တစ်ချိန်အခွင့်အရေးပေးအောင်မယ်။ဘာကြောင့်လဲဆိုတော့2024ဂျာမနီမှာယူရိုပြိုင်ပွဲကြီးကိုအိမ်ရှင်ဖြစ်ကျင်းပမှာဖြစ်တဲ့အတွက်ကြောင့်ဂျာမနီဘောလုံးဖွဲ့ချုပ်ကဟန်စီဖလစ်ကိုဒါဂျာမနီလည်းဝေးစီအသစ်ဖြစ်နောက်ထပ်တစ်ချိန်ထပ်ပြီးအခွင့်အရေးပေးမယ်။ဒီတစ်ချိန်မှာဆွမ်းဆောင်မှုမကောင်းခဲ့ရင်တော့သူထုတ်ခံမယ်။သူလည်းဒီတိုင်းပဲဒါဘိုင်မြူနစ်ကစားသမားတွေကိုအဓိကအားကိုးသုံးတယ်ဆိုပြီးတော့ဝေဖန်ခံရသူဖြစ်တယ်။ဟန်စီဖလစ်ကဂျာမန်လွေးစီတင်နီးပြရာထူးမှာဆက်ရှိမှာဖြစ်ပေမယ့်ပိန်တင်းရဲ့နီးပြလူးစ်အင်နီကေကယာရုကနှုတ်ထွက်သွားလို့ဒီနီးပြယာရုကိုတော့ရောဘတ်တိုမာတီးနက်စ်ကရေပန်းစားတာပါဒါကတော့ latest နီးပြအကြောင်းပေါ့လေဒါတစ်ချိန်တည်းမှာပဲမာဆယ်လိုဘီယာစာကလည်းနှုတ်ထွက်သွားတဲ့ဥရုဂွေးနီးပြယာရုကိုစိတ်ဝင်စားလဲရှိပြီးတော့နီးပြပြခန့်ပွဲရှိတယ်ဆိုပြီးတော့သတင်းလေးတက်နေဒါကတော့ကမ္ဘာဖလားနဲ့ပတ်သက်တဲ့နီးပြတွေအကြောင်းပါအားလုံးချေချွတ်ပါတယ်